တလူအလောနောကိုစာသမူကောနေဖုစောပကူအနိနွေစီပလေဤထေချာဝေဒကူတော့မဟုဘကေဘဖိပမဝေဒလတဏနာကလိကလီဘူးနေလောဘကဖုစောပကူတလက်ခောဖလိုဂေကလိုတေတဖာဤပကပပလာထောဝေဒနေလောဥဒကားလေနေခိနိဆလွိနိယန်နီလီခမေလဖီစောလောယန်နီခုနီလီရတော့နော်ဝါတော့ဥဒကားဥဒဖောကွာတကားဟုတ်တော့ဖကွာရာဖကွာရာအစီချူတော့အစီစီပဲလေဖိုးလို့တော့လောပါဩကလန်လီကအော်လုံးပဲကောညချိုးမရဖိုးလီသာဩတကားရာဩနာချူနာကလာရနေအဖူးစော့ပကူဤဘောက်မှုလခေါပလိုတာထဲတကပွေတော်တာသီယူတညိုလတကောတာခဲတတရာစစ်ဖပူနေလောဖူးစော့ပကူဤလူလူထောတေဝဲအဖုံမှုဖုခွာစစ်ဖတူလဲအတုတူခုပွဲပါဆလတဟဲဝီတေပူနေဖဲအစာဘထောအစောတော်ဤအဖုံမှုဖုခွာရဖအတိုးလအကပနောရကပါအခုနေမလက်ခေါပလိုဝဲအကြောင်းမူထဲတကကိုပွေတော်တာတယူစညုတ်ဤရီတေလီဝဲနေလောကတော့ခဲနေအစနီအဝဲနွီစီဘလက်လီပါစာလဲအတောင်းမူတောက်ဆူအော်အော်ကောဘလူအားသာသမူလဲတတိကူတီခေတမတော့လက်ခောကဝဲတဏီမတဏီတောက်မူနေလောမတ်သီယောကရောသီယောကလာဒါနီသီယောကူပိုခေပိုးချူဘုန်တာပိုးခါဒပွေတော့ဘဲပွေကမလောချေဘာတိမမီမလောနေသေးလားကဲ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 ရီသေးလားတထေဝါတင်းနီကလိုနေကြည်ရမသေးပါလက်တော့ခါဆိုတော့ခဲ့နေအဖူးစော့ပကူဤဒီဆိုတော့ကလက်တရီပဲအတောက်ဆူအော်ကနေကောနေဟိလဝတဆကတော့လဲအတဆူတီခဘလဲအိုတော်ခါလဲမေတတ်ထေကူပကောခဲလဲတလူအသသမူအကောနေလောအတောက်မူနေဥပွေဝဲတော့တကောတခဲတတရာအကလူကလူဘဆာပမာအဖဖွီဒီဆိုလဲအတတူပါတိုးနော်တမီပါတော့လက်ခေါပလူခေါကဝဲအသသမူတလက်ကလေးနေလောတန်မာมันก็มาเจอมาตะแกนะปลูกตะกูตะกูเนี่ยดูสายาปลื้ดๆมาสู่มานมาทีมานมาตะชีมาเว้ยลามาปลื้ดเย่มาเย่มาเย่มาทีแกแล้ววะชี้ชาเลยดิทีมีแกเนี่ยกว่าป่วยมาแกแล้ววะแล้วก็เลื่อนญาเลื่อนญาดูโอ้โหมาโกอะไรมาตะแกโอเคมาเกเรตะปาราดูมาร์เกอร์วะอะกูดูอูดูโอ้เออโอนาเกมาจังหลอมามาตะกูโอ้โตโอบาเรโอมามาละตะซาพุยเนทุซอบกูอีอดอบุดอติละโอลอเตซิรพาดอปะละบะถั่วดออรพาโอตุตุนิบะเวตะกวาถั่วกูกะยาละละปุเปวบะอะโคเนဖလအမီဆိုကေစာဘောစကတော်ဒသူဘဝဲတသတယုသညောစကတော်နေပလဥပ္ပဒောဟိကုခိခရဖာဟေမသကုအဝဲဟေဣထွဲခွထွဲအဝဲကောဘလခခနေလောလဲအဝဲဘလခပလတာဒီအဖောခိုကွလောဝဲဖုရကဤဘောမုတာဒီအခိုနေဒုသုဒသဝဲတော့သကညောဘဝဲအေပဟိမူဒောနမအေစီဝဲဒီနေလောခွေဩတရာစာရဖေအမတိပူဝဲလာခိနီဩလီနီဂေနီအဝဲမဩတရာတာမမေဝါတို့ဘာတို့ပါမမေပါတို့ကကြဘူးလက်တပ်ပြည့်တို့မျိုးဘို့တို့မျိုးရပါအမေအော်ချူအော်ခေပါတို့ရေအော်ဘို့တို့ကျန်လက်ခွက်ထဲပါဝင်နေတိကကစားတို့အော်ရစီတော့ဖာနေမေတီလာဖိုတိုကြည့်လိရပါနေအော်လာကြီးတော့ဟဲဝကျေလက်ခွက်ထဲရတော့ဘလောလဘစာတို့ကဖူတို့ကြတို့ပဲအဲ့တော်လာဟာကေဟာမအခုနိုင်တဲ့အကြအဲ့တော်ဝဲလာဟာကေပစာကညာတို့ပစာကညာမဘမင်းပါကွာလာအတအုံမူမင်းမေဝါတို့တို့ရင်းနေပါအတပါဖေပါမာရယ်အဝဲနိုင်တဲ့ပန်းကိုပြေကျော်လို့အော့အော့အော့ဝမ်ဖေမာဝဲအခုနိဖူနိုင်တဲ့ပကွာတို့ပစာကညာနိုင်တဲ့ပကမာကျော်လောဘကြီးဖို့ပတာတာတော့ပမာတိရပါဘဝဲဟိခေါ်ခေါ်ပေါ်နိုင်တဲ့တင်းလလပွဲလက်ကဲဆိုရပါဟုတ်လေဘကွာထဲမှာကြောတေရပဲအမချူပချာအိုးတချူအိုးတခေပါတော့ဘီဖေခွာထဲအတေရတယ်နော်ရောက်ပါတယ်ဟိုဟိုဟို
အဖူးစောပကူဤအဝဲစီဝဲလတခလူလအသာသမူတလက်ကလက်ကတော်ဒီပါနေအဝဲဘူးတီဟိဖူခေါ်ဖို့တော့သမူးတကိုလည်းရေလိုသာလနော့စီကာဖာထဲတဘလောက်ကိုမိခေမိသိနေအဝဲအဲ့တို့ထိဖို့လိုကေသာခေးစီဝဲနေလော